အဲဒီလိုအမုံလို့ဇက်မျိုးကြတော့မြင်ရခဲ့ရလीเนาะပြီးတော့ဒီလိုဇက်ရှိန်အဲ့လိုဖြည်းဖြည်းတက်သွားတဲ့ကားမျိုးကြတော့လည်းပရိသတ်ကမြင်ရတာ entertainment တစ်ခုအနေနဲ့ဖြစ်တော့ဟိုသူတို့အားပေးပြီးကြိုက်ကြတာနေပါဘောဇက်ရုပ်မတိမ်မငိမ်း character တွေကိုယ်စီလာရဲ့အချိန်ဆိုကျွန်တော်ကပုံတိထားပါတယ်ဘို့ဆိုဒီ series မှာလည်းဒီ acting ဟိုဘက် series မှာလည်းဒီ acting ဖြစ်နေလို့မရဘူးလို့ကျွန်တော်ထင်တယ်ဆိုကိုပြောတဲ့အိမ်ငါနာမည်ထဲမှာဆိုကျွန်တော်ကစာရေးဆရာလောက်ရတယ်လေဆိုတော့အငင်း character ဆိုပေမဲ့သူကစာရေးဆရာဆိုတော့သူ character လေးကတစ်မျိုးအခုဒီ2 min မှာကျတော့ character လေးကတစ်မျိုးဆိုတော့အငိမ်ပေမဲ့မတူဘူးပေါ့နော်အဲ့လို character ကွဲအောင်အဓိကကတော့ director ရင်းနဲ့ပဲတိုင်ပင်ပြီးတော့ပြုဆောင်ရခဲ့ရပါဘူးအခုဆိုကျွန်တော်ဟိုကန်းလန်းလာတဲ့ဇက်တွေရှိရဒါပေမဲ့ဟိုကြီးလိုက်တဲ့အချိန်မှာတခုခုလည်းမခံစားရဘူးပြိသက်တွေလည်းဘာမှမကြံခဲ့တဲ့ဇက်မျိုးဆိုရင်တော့ကျွန်တော်မရိုက်ပါဘူးဟို entertainment တခုပေးနိုင်တဲ့ဇက်မျိုးမှာပဲအဲကျွန်တော်ရိုက်မယ်ဆိုပြီးစဉ်းစားထားပါတယ်ဗျအဲ့လိုလဲပြောလို့ရတယ်ညီမလေးရဲ့ဘာဖြစ်လို့လဲဆိုတော့အဲဒီလိုအမုံလို့ဇက်မျိုးကြတော့မြင်ရခဲ့လीเนาะပြီးတော့ဒီလိုဇက်ရှိန်အဲ့လိုဖြည်းဖြည်းတက်သွားရဲ့ကားမျိုးကြတော့လဲပြိသက်ကမြင်ရတာ entertainment တစ်ခုအနေနဲ့ဖြစ်တော့ဟိုသူတို့အားပေးပြီးကြိုက်ကြတာနေပါဘောဟုတ်ကဲ့ကောင်းမှုခုလို့ပြောရအောင်ဒါပေါ့အမုံကကျွန်တော်အတွက် lucky ပါဆိုတော့ဟိုရှေ့လျှောက်လဲကျွန်တော်အဲ့လိုဇက်ကားကောင်းလေးအများကြီးရိုက်နိုင်ဖို့ကြိုးစားပါမယ်ပြီးခဲ့တဲ့ရှေ့3နှစ်4နှစ်လောက်ကဆိုကျွန်တော်လည်းအားလုံးနဲ့အတူတူပဲတာမန်ပြည်သူပြည်သားတွေကတယောက်ပဲဆိုတော့ဟိုဒီလိုပဲဒီခံရတဲ့ဌာန်တွေအကုန်လုံးကျွန်တော်လည်းအလူးလဲခံရတာပဲဒီချိန်မှာကျွန်တော်တို့လည်းစီးပွားရေးလည်းအကုန်ရပ်သွားတယ်ဒီကိုဗစ်တွေရောဇနက်ကိစ္စရောအများကြီးရှိရတဲ့ကြောင့်မလို့အဖက်ဖက်ကဟိုထိခိုက်နေတာရှိပါတယ်ဆိုတော့အဲ့ချိန်မှာကျွန်တော်ကိုယ်လည်းဟိုမိသားစုကိုအချိန်ပေးရပဲလို့ဖြစ်ပါတယ်ဂျန်နဲ့ဟာကတော့ဟိုမမအမှုပညာနဲ့ပတ်သက်ပြီးမလုပ်ဖြစ်ပါဘူးဒီလိုမျိုးအခြေအနေတွေဟိုဒီကိုဗစ်တွေရောဒီလိုဟာရောဒီလိုကျွန်တော်တို့ဘဝကြီးမှာအလုပ်ကို3နှစ်လောက်နားလိုက်ရမယ်ဆိုတော့ခံစားချက်မျိုးတစ်ခါမှမစဉ်းစားဘူးလေနော်ဆိုတော့ကြုံလာတဲ့အချိန်မှာဟာကျတော့ဒီလိုပဲကိုတယောက်တည်းမှမဟုတ်တာအားလုံးကိုကျန်ကျန်ခံနိုင်အောင်ပဲစိတ်ကိုပဲ strong ဖြစ်အောင်နေရပါဗျာကျွန်တော်တို့ social media မှာ active မဖြစ်တာတော်တော်ကိုကြာသွားတယ်ကျွန်တော်ရဲ့ page လေးဆိုလို့ရှိရင်လည်း Facebook page ဆိုလို့ရှိရင်လည်းကျွန်တော်မတင်ပေးဖြစ်ဘူးပေါ့နော်တင်စရာလည်းဘာမှမရှိဘူးအဲ့ဒီတော့ဆိုလို့ရှိရင်ဆိုတော့အခုဒီနောက်ပိုင်းကျတော့သူများကြီးကတော့ဒီငြိမ်နေတဲ့ကာလတွေမှာဆိုဗီဒီယိုလေးပြိတ္တနဲ့အဆက်အသွယ်မပြတ်အောင်သူတို့တွေတင်ပေးရလေတွေ့ရတယ်ကျွန်တော်တင်ဖို့လည်းကျွန်တော်စဉ်းစားပါတယ်ဒါပေမဲ့ကိုယ်လည်းအဲ့အချိန်တုန်းကရှင်းနေတယ်တော့ဘာမှမလုပ်ချင်သေးမရှိဘူးဆိုတော့ဘာမှလည်းမလုပ်ဖြစ်ခဲ့ဘူးအခုကျမှသာကျွန်တော်ဒီ social media ကိုလည်းတိကျ active ဖြစ်အောင်လို့ပြန်သုံးနေပါတယ်ခင်ဗျအခုဆိုလို့ရှိရင်ကျွန်တော်ဆိုကိုယ့်ကိုယ်ကိုတိတ်အနာမပေးချင်ဘူးကျွန်တော်ပင်မနဲ့ရက်တွေရှိရဒါပေမဲ့အရှိမလည်းကျွန်တော်နားသင်းတော့လည်းနားပြီဆိုတော့အခုတတ်နိုင်တယ်များတော့ကျွန်တော်ပို့ပြီးတော့နှစ်ဆစူးစမ်းနေပါအခု lady အမုံနဲ့ဒီ2 min ဆိုတဲ့ character ကိုကြော်ဖို့ဟို series တစ်ခုရှိဖို့မရှိဖို့ဆိုတာထက်လေကျွန်တော်ကြတော့ကျွန်တော်တရုပ်ဆောင်ရမယ်ဟိုအပိုင်းကိုကျွန်တော်အတက်နိုင်ဆုံး 100% တာဝန်ကြီးအောင်ကျွန်တော်ကြိုးစားတယ်ဆိုတော့အဲ activities တွေထွက်လာတဲ့အချိန်ကြလို့ရှိရင်တော့ကျွန်တော်တရုပ်ဆောင်ခြင်းကကောင်းခြင်းမကောင်းခြင်းကပြည့်စုံကြည့်ပဲအဆုံးဖြတ်ပေးပါပါအခုဆိုကျွန်တော်ကောင်းမန်လေး live ဖတ်တဲ့အချိန်မှာတွေ့ရတယ်တချို့ကြတော့လည်းဟိုတချို့ဟိုရုပ်ရှင်ကြီး TV ကြီး series ကြီးပြိသက်တွေကြောလဲအခုဒီအမုံထဲမှာကျွန်တော်တို့တည်တဲ့ပြိသက်တွေတချို့ရရှိရဲ့ဆိုတော့သူတို့ကဟို champion ဘာကားတွေရှိမှရှိသေးပါတော့ဆိုတော့အခုမှသူတို့ပြန်ရှာကြည့်ရဲ့ချိန်မှာဒီငါနာမည်တခါရွထိုင်းလို့ဟိုအရင်တော့ကျွန်တော်ရိုက်ခဲ့ကားတွေသူတို့အခုမှပြန်ရှာကြည့်နေတဲ့ပြိသက်တွေလည်းရှိရဲ့ဆိုတော့အားပြည့်တယောက်ချင်းတယောက်ကျေးဇူးအများကြီးတင်ပါတယ်လို့အဲ့လိုမျိုးကိုယ်အဲ့လိုမျိုးပြောတယ်ဘာလို့လဲဆိုတော့ကျွန်တော်တို့တွေ့ရင်လို့မိန်းကလေးတွေကအဲ့လိုမျိုးပြောတဲ့ပုံခံစားချက်ကဘယ်လိုဖြစ်ပြောတာပေါ့ကိုရေပြောတာပေါ့ဆိုတော့ဒီဒီရဲကအဲ့ငါနာမည်တွေကကျွန်တော်ရဲ့ဇက်ရုပ်ဆိုလို့ရှိရင်လည်းဒါအရန်နဲ့ဟိုအခြေရေးမှာတာဝန်ကြီးတဲ့ character လေးတစ်ခုဆိုတော့ကြီးရှုရဲ့ပြိသက်ကတော့ဒီမင်းသားရဲ့ဇက်ရုပ်ကိုကျွန်တော်သူက feel ဖြစ်လို့ကောင်းတာပေါ့ကိုရေဒီနှစ်ကားလုံးကဒီလိုမှ business အခြေမျိုးဖြစ်နေတာပေါ့ဒီဘက်ကသူမရဟောမှာ business ပုံကကိုယ့်ဘက်ကဒီ character တစ်ခုကိုကိုင်းနေကိုဝေဖန်မျိုးဝေဖန်ပိုင်းထားမျိုးဘယ်လိုခွာခြားမှုရှိလဲအေးပေါ့အဲ့လိုလေဇက်ရုပ်မတိမ်မငိမ်း character တွေကိုယ်စီလာရဲ့အချိန်ဆိုကျွန်တော်ကပုံတိထားရပါတယ်။ဘို့ဆိုဒီ series မှာလည်းဒီ acting ဟိုဘက် series မှာလည်းဒီ acting ဖြစ်နေလို့မရဘူးလို့ကျွန်တော်ထင်တယ်။ဆိုတော့နည်းနည်းဇက်ရုပ်ကွဲအောင်အဓိကတော့ဟိုအခုပြောတဲ့အိမ်ငါနာမည်ထဲမှာဆိုကျွန်တော်ကစာရေးဆရာလောက်ရတာလေ။ဆိုတော့အငိမ်း character ဆိုပေမဲ့သူကစာရေးဆရာဆိုတော့သူ့ character တွေကတစ်မျိုးအခုဒီ2 min မှာကျတော့ character တွေကတစ်မျိုးဆိုတော့အငိမ်ပေမဲ့မတူဘူးပေါ့နော်။အဲ့လို character ကွဲအောင်အဓိကကတော့ director ရင်းနဲ့ပဲတိုင်ပင်ပြီးတော့ပြုဆောင်ရခဲ့ရပါဘူး။ကိုယ်တိုင်ရောလုပ်ပြချင်တဲ့ character ရှိ။အဲ့လိုကြီးတော့လည်းမရှိသေးပါဘူးကိုယ်။ဒါပေမဲ့ကျွန်တော်အခုဟ
ဟိုနောက်ထပ်မဲ့ series လေးတစ်ခုမှာဆိုလို့ရှိရင်ကျွန်တော် villain ပြန်လုပ်ထားတာရှိရယ်ဆိုတော့ပြည့်သက်တွေဆိုလို့ရှိရင်ကျွန်တော်ကိုအမြင်ပြန်ကွဲမဲ့ဇာတ်မျိုးပြန်ထွက်လာအောင်ပါပါအခုဆိုကျွန်တော်ကိုကန်းလန်းလာတဲ့ဇာတ်တွေရှိရယ်ဒါပေမဲ့ဟိုကြီးလိုက်တဲ့အချိန်မှာတခုခုလည်းမခံစားရအောင်ပြည့်သက်တွေလည်းဘာမှမကြံခဲ့တဲ့ဇာတ်မျိုးဆိုရင်တော့ကျွန်တော်မရိုက်ပါဘူးဟို entertainment တခုပေးနိုင်တဲ့ဇာတ်မျိုးမှာပဲအဲကျွန်တော်ရိုက်မယ်ဆိုပြီးစဉ်းစားထားပါတယ်ဗျဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ပြည့်သက်နေရဝင်ပြီးခံစားမယ်ဆိုလို့ရှင်ကျွန်တော်ရဲ့ဇလန်းကျွန်တော်တိရစ္ဆာန်သားရဲ့ဇလန်းကိုကြည့်လို့ရှင်အားဘာမှလည်းမဟုတ်ပါဘူးကွာဆိုပြီးပြောခံရမှာကိုကျွန်တော်မကြိုက်ဘူးအဲဒါကြောင့်မဟုတ်ပါဘူးအတွေ့အကြုံကောင်းတယ်လို့အမပဲရေရှွာချဘူးဆိုတော့ဟိုလေအဲဒရိုက်တာတော်တော်များများကျွန်တော်ကိုအခုဟိုကျွန်တော်ကြုံခဲ့တဲ့ဒရိုက်တာတော်တော်များများပေါ့နော်သူတို့ကကျွန်တော်ကိုဘာသဘောကျတစ်ချက်ရှိရဲဆိုပြီးပြောဘူးလဲဆိုတော့ချမ်းမင်းကအဲ့လိုအငယ် character လဲလှုပ်လို့လိုက်တယ်လူကြီး character လှုပ်မယ်ဆိုလို့ရှိရင်လည်းလိုက်တယ်ပေါ့နော်ဆိုတော့သူတို့ကအဲ့အားကြောင့်မို့လို့ပဲကျွန်တော်ကိုများများရွေးချယ်ကြတယ်လို့ထင်ပါတယ်ကိုယ်တိုင်ရောကျွန်တော်ကတော့အဲ character ပေါ်မှာမူတည်ပြီးတော့ပဲရင်ခုန်ပါတယ်ခင်ဗျကျွန်တော် look ကိုတော့ကျွန်တော်ကိုယ်ကိုယ်တော့ရင်မခုန်ပါဟုတ်ကဲ့